မင်္ဂလာပါကျွန်တော်တို့ data structures and algorithm သင်ခန်းစာ2ရဲ့နောက်ဆုံးပိုင်းအနေနဲ့ကြံစည်နေသေးတဲ့ sorting algorithm တွေအကြောင်းကိုပြပြပေးသွားပါမယ်အဲ့တော့အရင်တစ်ပတ်တွေတုန်းကကျွန်တော်တို့ Yosin နဲ့ sorting algorithm တွေဖြစ်တဲ့ bubble sort တို့ selection sort တို့ insertion sort တို့တွေကိုပြောပြီးပြီဆိုတော့ဒီတစ်ပတ်မှာတော့ပို့ပြီးတော့မှ efficient ဖြစ်တဲ့ sorting algorithm တွေအကြောင်းကိုပြပြပေးသွားပါမယ်အဲ့တော့ပထမဦးဆုံးပြောချင်တာကတော့ merge sort ဖြစ်ပါတယ် merge sort ဆိုတာကသူ့ရဲ့အလုပ်လုပ်ပုံကတော့သူက divide and conquer လို့ပြောရမှာပေါ့နော်ရှိနေတဲ့ဒီပြဿနာလေးကို recursion ကိုသုံးပြီးတော့မှတက်ကအသေးသေးလေးတွေအဖြစ်အောင်ခွဲခြမ်းလိုက်ပြီးတော့မှဖြည့်ရှင်းတဲ့ပုံစံပေါ့အဲ့တော့ merge sort ရဲ့အလုပ်လုပ်ပုံကဘာကိုအခြေခံထားလဲဆိုလို့ရှိရင်တော့ကျွန်တော်တို့ array တစ်ခုမှာ element တစ်ခုတည်းပဲရှိတယ်ဆိုလို့ရှိရင်သူဒီ sort ဖြစ်ပြီးသားလို့ပြောလို့ရပါတယ်အဲ့တော့ array တစ်ခုကိုဒီအလယ်ကနေပြီးတော့မှပိုင်းလိုက်ခြင်းအပြင် sub array တစ်ခုနှစ်ခုထွက်လာမယ်အဲ့ sub array ကိုထပ်ဆင့်ပြီးတော့မှထပ်ပိုင်းလိုက်ပြီးတော့မှနောက်ဆုံးမှာဒီ sub array ထဲမှာ element တစ်ခုတည်းပဲကျန်တော့တဲ့အထိအောင်ခွဲခြားသွားပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ sort လုပ်ပြီးသား array သေးသေးလေးတွေအများကြီးရသွားပြီပေါ့နော်အဲ့တော့နောက်ထပ် set အနေနဲ့ဗာဆက်လုပ်မလဲဆိုရင်အဲ့ဒီ sort လုပ်ပြီးသား array တွေကိုတစ်ခုနဲ့တစ်ခုနဲ့ merge ပေါင်းဆက်လိုက်မယ်ပေါ့ဆိုတော့နှိုင်းယှဉ်ပြီးတော့မှပို့ပြီးတော့မှသိတဲ့ဓာတ်မိုးဒီအရှိမနေမယ်ကြီးတဲ့ဓာတ်မိုးဒီအနောက်မှာနေမယ်အဲ့လိုပုံစံမျိုးနဲ့ပေါင်းဆက်လိုက်တယ်ဒီလိုမျိုးပုံစံမျိုးနဲ့လုပ်တာဖြစ်ပါတယ်ဒါကြောင့်မို့လို့သူကို merge sort လို့ခေါ်တာဖြစ်ပါတယ်အဲ့တော့ merge sort ဒီ recursive division ပေါ့ကျွန်တော်တစ်ဝက်စီခွဲခြားထားတဲ့အတွက်time complexity အနေနဲ့ log n ရှိပြီးတော့မှပြန်ပြီးတော့ merge လုပ်ရတဲ့အပိုင်းအနေနဲ့တစ်ခုစီကိုနှိုင်းယှဉ်ပြီးတော့ပေါင်းစည်းရတာဖြစ်တဲ့အတွက် big O of n အဲ့တော့နှစ်ခုတူတွဲပြီးတော့လုပ်တဲ့အခါမှာ O of n log n ရှိပါတယ်ဆိုတော့ data သတိထားပြီးတော့ကြည့်မယ်ဆိုလို့ရှိရင်အရင်တော့ကတွေးခဲ့တဲ့ sorting algorithm တွေထက်ပိုပြီးတော့မှ efficient ဖြစ်တာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီမှာ merge sort အလုပ်လုပ်ပုံကိုအဆင့်ချင်းစီကြည့်အောင်အဲ့တော့ merge sort ကပထမဦးဆုံးတော့ရှိနေတဲ့ဒီ array ကိုအလယ်ကနေပြီးတော့တစ်ဝက်တက်ကပိုင်းခြားပေးသွားပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့38 27 43 10ဆိုပြီးတော့ရှိတော့အရင်ဆုံးနှစ်ပိုင်းခွဲလိုက်မယ်ပေါ့အဲ့တော့38နဲ့27ဆိုပြီးတော့ sub array နှစ်ခုရလာပြီအဲ့ဒါကိုထပ်ပြီးတော့မှ recursion သုံးပြီးတော့မှထပ်ပြီးတော့မှခွဲလိုက်တဲ့အခါမှာနောက်ဆုံး38ကတသက်27ကတသက်43ကတသက်10ကတသက်အဲ့လိုပုံစံမျိုးနဲ့ element တစ်ခုစီရှိတဲ့ array သေးလေးတွေဖြစ်သွားပြီပေါ့အဲ့တော့သူတို့တွေဒီတစ်ခုတည်းပဲရှိတဲ့အတွက် sort လုပ်ပြီးသားဖြစ်သွားပါပြီဒါဆိုရင်နောက်ထပ်တစ်ဆင့်အနေနဲ့ merge ဆက်လုပ်ရမယ်အဲ့တော့ merge လုပ်ဖို့အတွက်တစ်ခုချင်းစီကိုတန်မိုးတွေကိုနှိုင်းယှဉ်လိုက်မယ်အဲ့တော့38နဲ့27ဆိုရင်27ငယ်တဲ့အတွက်အရှေ့ကိုသွားမယ်38ကနောက်မှာလာမယ်အဲ့တိုင်းပဲ43နဲ့10ဆိုရင်လည်း10ကအရင်သွားမယ်43ကအနောက်ကိုသွားမယ်ဒါဆိုရင်ကျွန်တော်တို့sort လုပ်ပြီးသားဒုတိယအဆင့် sub array တခုရသွားပါပြီအဲ့တော့နောက်ဆုံးမှာတော့ခုဒီရှိနေပြီးသား sub array နှစ်ခုကိုထပ်ပြီးတော့မှ element တစ်ခုချင်းစီကိုပြန်ပြီးတော့နှိုင်းယှဉ်ပြီးတော့မှပေါင်းဆက်လိုက်တဲ့အခါမှာတော့အားလုံး sort လုပ်ပြီးသား array တစ်ခုဖြစ်သွားပါလိမ့်မယ်အဲ့တော့ဒီလိုပုံစံမျိုးနဲ့ merge sort ကအလုပ်လုပ်တာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ animation လေးကိုကြည့်အောင်အဲ့တော့ဒီမှာတွေ့ရတဲ့အတိုင်းပဲ merge sort ဒီတဝက်စီခွဲသွားပြီးတော့မှတစ်ခုချင်းစီပြန်ပြီးတော့မှ sort လုပ်တဲ့ပုံစံမျိုးနဲ့အလုပ်လုပ်တာဖြစ်ပါတယ်နောက်ထပ် divide and conquer algorithm တစ်ခုကတော့ quick sort ဖြစ်ပါတယ် quick sort ကတော့ဘယ်လိုမျိုးအလုပ်လုပ်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီတန်ဖိုးတစ်ခုကိုဒီ array ထဲမှာရှိနေတဲ့တန်ဖိုးတစ်ခုကို pivot အနေနဲ့ယူလိုက်မယ်အဆုံးဖြတ်ပေးမယ်အမှတ်ပေါ့အဲ့အမှတ်ထက်ဒီတန်ဖိုးထက်ငယ်တဲ့ element တွေအားလုံးကိုသူ့ရဲ့ဘယ်ဘက်ကိုပို့လိုက်မယ်ဒီတန်ဖိုးထက်ကြီးတဲ့ element တွေအားလုံးကိုညာဘက်ကိုပို့လိုက်မယ်အဲ့လိုမျိုးနည်းလမ်းနဲ့ကျွန်တော်တို့ဒီမှာမြင်ရတဲ့အတိုင်းပေါ့နော် pivot ရှိမယ်ပြီးလို့ရှိရင်သူ့ထက်ငယ်တဲ့ဥစ္စာတွေဒီဘယ်ဘက်မှာ sub array တစ်ခုဖြစ်နေရောက်သွားမယ်သူ့ထက်ကြီးတဲ့ဥစ္စာတွေဒီညာဘက်မှာ sub array တစ်ခုဖြစ်နေရောက်သွားမယ်အဲ့လိုပုံစံမျိုးနဲ့ sort လုပ်တာဖြစ်ပါတယ်အဲ့တော့ဒီ quick sort ရဲ့ထူးခြားချက်ကကျွန်တော်တို့ပုံမှန် random ဖြစ်နေတဲ့ data တွေ address ဆိုလို့ရှိရင် quick sort ဒီတော်တော်လေးမြန်ဆန်အလုပ်လုပ်နိုင်ပါတယ်အဲ့တော့ဒါပေမဲ့သူကကျွန်တော် pivot ရွေးတဲ့နေရာမှာလွဲချော်သွားမယ်ဥပမာတန်မိုးအကြီးဆုံးတို့တန်မိုးအသေးဆုံးတို့ရွေးချယ်မိမယ်ဆိုလို့ရှိရင်တော့သူဒီရန်ကြီး efficient မဖြစ်တော့ဘူးပေါ့နော်သူရဲ့ time complexity က O of n square ဖြစ်သွားလိမ့်မယ်အဲ့လိုမှမဟုတ်ဘဲနဲ့ pivot ဒီရှိတဲ့တန်မိုးရဲ့ဒီ array element တွေအားလုံးရဲ့အလယ်လောက်မှာရှိတဲ့တန်မိုးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ quick sort ဒီ O of n log n နဲ့အလုပ်လုပ်နိုင်ပါတယ်
အဲ့တော့ဒီမှာ quick sort အလုပ်လုပ်ပုံကိုကြည့်ကြည့်အောင်ကျွန်တော်အရင်ဆုံးဒီဥပမာမှာဆိုလို့ရှိရင်တော့ဒီ array ရဲ့နောက်ဆုံးတန်ဖိုးကို pivot အဖြစ်နဲ့ယူလိုက်မယ်ဒါဆိုလို့ရှိရင်ရှိသမျှတခြားတန်ဖိုးတွေအားလုံးနဲ့နှိုင်းယှဉ်သွားမယ်နှိုင်းယှဉ်သွားပြီးတော့ပို့ပြီးတော့မှ pivot ထက်ပို့ပြီးတော့မှငယ်တယ်ဆိုလို့ရှိရင် swap လုပ်မယ် pivot ထက်ပို့ပြီးတော့မှကြီးတယ်ဆိုလို့ရှိရင် swap မလုပ်တဲ့ပုံစံမျိုးနဲ့လုပ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒုတိယအဆင့်မှာဆိုရင်80ဒီ pivot ထက်ကြီးတော့ swap မလုပ်ဘူးပြီးသွားရင်ဆက်သွားမယ်30ဒီ pivot ထက်ငယ်တယ်ဒါဆိုရင် swap လုပ်လိုက်မယ်သူတို့နှစ်ခုနောက်ထပ်တစ်ဆင့်90ဒီ pivot ထက်ကြီးတယ်ဒါဆိုရင် swap လုပ်ကြမှာလားအဲ့ဒါဆိုရင်အခုကြည့်လိုက်တဲ့အခါမှာpivot ငကိုတော့ရှိခဲ့တဲ့နေရာရဲ့ဘယ်ဘက်အချမ်းဟာဓာတ်မိုးတွေအကုန်လုံးဒီ30နဲ့10ပေါ့သူတို့တွေဒီ pivot ထက်ငယ်ပြီးတော့မှညာဘက်ချမ်းဟာဓာတ်မိုးတွေဒီ pivot ထက်ကြီးနေပါလိမ့်မယ်အဲ့တော့နောက်ဆုံးမှာတော့ pivot ကိုဒီနောက်ဆုံးကျန်နေတဲ့နေရာကိုရွှေ့လိုက်ခြင်းအပြင် pivot ဒီသူ့ရဲ့နေရာကိုသူရောက်သွားပါပြီအဲ့တော့အဲ့လိုမျိုးအတိုင်းပဲကျန်တဲ့ခု sort မလုပ်ရသေးတဲ့3နဲ့10နဲ့30နောက်တစ်ခါ sort မလုပ်ရသေးတဲ့90နဲ့10တွေကိုလည်းအဲ့လိုမျိုးဆက်ပြီးတော့မှ recursion ကိုသုံးပြီးတော့မှဆက်ပြီးတော့မှပြသွားမယ်ဆိုရင် sort လုပ်ပြီးသားဖြစ်သွားမှာပါအဲ့တော့ဒီမှာ example လေးကိုကြည့်ကြည့်အောင် okay အဲ့တော့ကျွန်တော်တို့နောက်ထပ် sorting algorithm တစ်မျိုးကတော့ heap sort ဖြစ်ပါတယ်အဲ့တော့ heap sort ကတော့ကျွန်တော်တို့ဒီ max heap လို့ခေါ်တဲ့ data structure တစ်မျိုးကိုအသုံးပြုရတာဖြစ်ပါတယ်အဲ့တော့ဒီ heap နဲ့နောက်ထပ်ဒီ tree data structure တွေအကြောင်းကိုနောက်ပိုင်းသင်ခန်းစာတွေမှာလည်းဆက်ပြီးတော့အသေးသေးပြောပြပေးပါမယ်အဲ့တော့ဒီနေရာမှာတော့ heap sort ကိုအလွယ်တကူမှတ်ရမယ်ဆိုလို့ရှိရင်ဒီမှာအဆင့်2ဆင့်ရှိပါတယ်ပထမတစ်ဆင့်ကတော့ကျွန်တော်တို့ sort မလုပ်ရသေးတဲ့ဒီ array ကနေပြီးတော့မှ max heap လို့ခေါ်တဲ့ data structure တစ်ခုကိုတည်ဆောက်လိုက်တာပါဆိုတော့ max heap ဆိုတာသူ့ရဲ့ပုံစံကဘယ်လိုမျိုးရှိလဲဆိုလို့ရှိရင်ဒီ root node ဒီတခြား demo တွေထက်ပို့ပြီးတော့မှသူ့ရဲ့ဒီသူ့အောက်မှာရှိတဲ့ demo တွေပို့ပြီးတော့မှကြီးတဲ့အနေအထားရှိတဲ့ဒီ data structure ကို tree data structure ကို max heap လို့ခေါ်ပါတယ်အဲ့တော့ max heap ရသွားပြီဆိုလို့ရှိရင်အဲ့ max heap ရဲ့ root node ကိုအသေးဆုံးနောက်ဆုံး demo နဲ့ swap လုပ်လိုက်မယ်အဲ့လိုလုပ်တဲ့အခါမှာအဲ့အကြီးဆုံး demo ဒီ swap လုပ်ပြီးသား sort လုပ်ပြီးသားဖြစ်သွားပြီအဲ့တော့ဒုတိယတစ်ဆင့်အနေနဲ့ကျန်နေသေးတဲ့ဒီ heap tree ကိုပေါ့နော်ကျန်နေသေးတဲ့ tree ကိုကျွန်တော်တို့ heapify လို့ခေါ်တဲ့ဒီ sort တစ်မျိုးပဲပေါ့နော်အဲ့လိုပုံစံမျိုးနဲ့ run လိုက်တဲ့အခါမှာဒီကျန်နေသေးတဲ့ tree ဒီလည်းပဲပြန်ပြီးတော့မှ max heap ပြန်ဖြစ်သွားတယ်အဲ့ဒီအခါမှာသူ့ရဲ့အကြီးဆုံး root ဒီဒုတိယအကြီးဆုံးတန်ဖိုးဖြစ်လိမ့်မယ်အဲ့ဒါကိုနောက်ထပ်ဒုတိယမြောက်နောက်ဆုံးနေရာကိုပို့ပေးလိုက်မယ်အဲ့လိုမျိုးထက်ခါလုပ်ပေးတဲ့နည်းလမ်းနဲ့ sort လုပ်လို့ရပါတယ်အဲ့တော့ max heap ရဲ့ time complexity ဒီလည်းပဲ n o of n log n ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ max heap ရဲ့အလုပ်လုပ်ပုံကိုနည်းလောက်တွားပြီးတော့ကြည့်ကြည့်အောင်အဲ့တော့ max heap ဒီပထမဦးဆုံးရှိနေတဲ့ဒီ unsorted array ကို max heap ဖြစ်အောင်လို့တိဆောက်ရမယ်โอเคเนาะအဲ့ဒီအတွက်ဆက်စချင်းတော့ရှိနေတဲ့ array အတိုင်းပဲ demo တွေကိုထည့်လိုက်မယ်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ဒီ tree data structure ဖြစ်တဲ့အတွက် tree ဒီ recursively အလုပ်လုပ်နိုင်တယ်အဲ့တော့ကျွန်တော်တို့ပို့ပြီးတော့မှသေးတဲ့ဒီ sub tree တွေကိုဝင်ပြီးတော့မှ root ဒီတနည်းအားဖြင့်တော့ parent ပေါ့နော် root parent ဒီသူ့ရဲ့ child တွေထက်ပို့ပြီးတော့မှကြီးတဲ့ demo ဖြစ်အောင်လို့ swap တွေလုပ်သွားရမယ်ဒါဒီပထမဦးဆုံးအဆင့်ဖြစ်တဲ့ max heap တိဆောက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ tree structure မှာကြည့်လိုက်မယ်ဆိုရင်ဘယ်ဘက်ချမ်းက4ရယ်8ရယ်10ရယ်ဆိုလို့ရှိရင်4က root ပေါ့ဒါပေမဲ့သူ့တဲ့ပိုကြီးတဲ့8တွေ10တွေရှိနေတယ်ဒါဆိုလို့ရှိရင်ဒီမှာဆိုရင်10နဲ့4နဲ့ကို swap လုပ်ပြရမှာပေါ့အဲ့လိုမျိုးလေးတွေလုပ်သွားတဲ့ဥစ္စာကိုmax heap လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးဒီ leaf node တွေကိုကြည့်လိုက်မယ်နောက်ဆုံးမှာရှိနေတဲ့အောက်ဆုံးအဆင့်မှာရှိနေတဲ့ node တွေသူတို့တွေဒီတစ်ခုတည်းပဲရှိတယ်သူ့ထက်အောက်မှာမရှိတော့ဘူးဆိုတော့ဘာမှလုပ်ဖို့မလုပ်ဘူးเนาะအဲ့တော့နောက်ထပ်တစ်ဆင့်အပေါ်ကိုထပ်တက်မယ်ဒါဆိုရင်4နဲ့3နဲ့4တွေ3တွေဒီကျွန်တော်တို့ဘယ်ဘက်နဲ့ညာဘက်က sub tree တွေရဲ့ root အဲ့တော့သူတို့တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူ့တက်ပို့ပြီးတော့ကြီးတဲ့ demo တွေရှိနေတယ်ဒါဆိုရင်အရင်ဆုံး4နဲ့10နဲ့ကို swap လုပ်လိုက်မယ်ဒီနေရာမှာဆိုရင်
ဆိုတော့ဘယ်ဘက်က sub tree လေးဒီ max heap လုပ်ပြီးသားဖြစ်သွားပြီအဲ့ဒီတိုင်းပဲညာဘက်ကိုဆက်သွားမယ်3နဲ့5နဲ့ကို swap လုပ်လိုက်မယ်ဒါဆိုလို့ရှိရင်ညာဘက်က sub tree ဒီလည်းပဲ max heap ဖြစ်သွားပြီဒါပေမဲ့ tree တစ်ခုလုံးဒီမဖြစ်သေးဘူးဘာဖြစ်လို့လဲဆိုတော့9က10ထပ်ပိုကြီးနေသေးတယ်အဲ့တော့နောက်တစ်ဆင့်ထပ်တက်မယ်ပေါ်တစ်ဆင့်ကြည့်လိုက်တဲ့အခါမှာ9ရယ်5ရယ်10ရယ်ဆိုရင်10ကအကြီးဆုံးဆိုတော့9နဲ့10နဲ့ကို swap လုပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့10ဒီအကြီးဆုံးတန်ဖိုးဖြစ်သွားပြီ10ဒီ root နာမည်ရောက်သွားပြီဒါဆိုရင် max heap လုပ်တဲ့လုပ်ငန်းစဉ်ပြီးသွားပြီအဲ့ဒီအတွက်တန်ဖိုးတစ်ခုဒီ sort လုပ်ပြီးသားဖြစ်သွားပြီလို့ပြောလို့ရတယ်အဲ့တော့အဲ့10ကိုဒီ array ရဲ့နောက်ဆုံးနေရာကိုပို့လိုက်မယ်နောက်ဆုံး node ကိုပေါ့ဒါဆိုရင်ကျွန်တော်ကျန်နေသေးတဲ့ဒီ tree တစ်ချမ်းပေါ့နော်ကျန်နေသေးတဲ့တစ်ချမ်းကိုဆက်ပြီးတော့မှ max heap ဖြစ်အောင်လုပ်ကြမယ်အဲ့တော့ဒီ step ကိုတော့ heapify လုပ်တယ်လို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့သူဒီအများကြီးလို့ swap တစ်ခုလုပ်လိုက်ရုံနဲ့လုံလောက်တဲ့အတွက်ကြောင့်မလို့အဲ့တော့ဒုတိယတစ်ဆင့် heapify လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီမှာ9နဲ့3နဲ့ swap လုပ်မယ်နောက်ပြီးသွားရင်8နဲ့3နဲ့ swap လုပ်မယ်ဒါဆိုရင် max heap ဖြစ်သွားပြီပြန်ပြီးတော့အခုကျတော့9က root နေရာမှာရောက်သွားပြီသူဒီအကြီးဆုံးတန်ဖိုးဒါဆိုရင်သူကိုဒုတိယမြောက်နောက်ဆုံးတန်ဖိုးနဲ့ပြန်ပြီးတော့ထပ်ပြီးတော့ swap လုပ်လိုက်မယ်ဒီမှာ2နဲ့ပေါ့အဲ့တော့ဒါဆိုရင်9နဲ့10နဲ့ဒီ sort လုပ်ပြီးသားဖြစ်သွားပြီအဲ့တော့ကျန်နေသေးတဲ့ဒီ28534ကျန်နေသေးတဲ့ sub tree ကိုနောက်တစ်ခါထပ်ပြီးတော့မှ heapify ဆက်လုပ်မယ်ဆိုတော့ဒီမှာဆိုရင်2နဲ့8နဲ့ swap လုပ်မယ်ပြီးရင်2နဲ့4နဲ့ swap လုပ်မယ်ဒါဆိုရင် heapify လုပ်ပြီးသွားပြီအဲ့ဒီခါမှာ8ဒီ root နေရာကိုရောက်သွားပြီဒါဆိုရင်သူ့ကိုနောက်ဆုံးတတိယမြောက်နေရာကိုပြန်ပြီးတော့ swap ဖယ်လုပ်မယ်အဲ့ဒီခါမှာ8 9 10 3ခုပြီး sort လုပ်ပြီးဖြစ်သွားပြီအဲ့ဒီပုံစံအတိုင်းပဲထက်ခါသွားလိုက်ခြင်းနဲ့ကျွန်တော်တို့ဒီ heap sort ကို sort လုပ်လို့ရပါလိမ့်မယ်အဲ့တော့ဒီမှာဒီ max heap လုပ်တဲ့အခါမှာရှိသမျှ item တွေအားလုံးကိုတွားရတဲ့အတွက်ကြောင့်မို့လို့သူဒီ O of n time complexity ရှိပြီးတော့မှ heapify နေရတော့စင်တစင်နေပြီ O of log n ပဲရှိပါတယ်အဲ့တော့စုသူ့အနေနဲ့အားလုံး run လိုက်တဲ့အခါမှာ O of n log n ဖြစ်ပါလိမ့်မယ်အဲ့ကျွန်တော်တို့ကြည့်ခဲ့သမျှဒီ sorting algorithm တွေကိုနှိုင်းယှဉ်ကြည့်မယ်ဆိုရင် bubble sort selection sort insertion sort နောက်တစ်ခါshell sort heap sort merge sort quick sort အစရှိတဲ့ပြင်ဒီ sorting algorithm တွေမှာမတူညီတဲ့ best case scenario နဲ့ worst case scenario တွေကိုတွေ့ရပါလိမ့်မယ်အဲ့ဒါအပြင်နောက်ထပ်သတိထားမိမယ့်ဥစ္စာတချို့ကတော့ဥပမာ insertion sort ဒီ O of n O of n square ရှိပေမဲ့သူဒီ omega of n ပဲရှိတယ်တနည်းအားဖြင့် sort လုပ်ပြီးတဲ့လောက်အခြေအနေမှာဆိုလို့ရှိရင် insertion sort ဒီဆက်ပြီးတော့မှလောက်သွားနိုင်တယ်တနည်းအားဖြင့်တော့ဥပမာပထမတစ်ခုခု sort လုပ်ထားပြီးသား data တစ်ခု data structure တစ်ခုရှိနေမယ် array တစ်ခုရှိနေမယ်အဲ့ဒါကိုတန်ဖိုးတစ်ခုလောက်ပဲထည့်လိုက်ပြီးတော့မှထပ်ပြီးတော့မှပြန် sort လုပ်ရတဲ့ဟာမျိုးကြုံလာမယ်ဆိုရင် insertion sort ဒီတော်တော်လေး effectively လုပ်နိုင်တာကိုတွေ့ရတယ်เนาะနောက်တစ်ခုကတော့ကျွန်တော်တို့ပုံမှန်ဒီ random ဖြစ်နေတဲ့ data တွေမှာဆိုလို့ရှိရင်ကြတော့ divide and conquer ခြင်းအတူတူမှာတော့မှပဲ quick sort ဒီပို့ပြီးတော့မှမြန် sort လုပ်နိုင်တာမျိုးရှိပါတယ်။ဘာကြောင့်လဲဆိုတော့သူကသေချာစဉ်းစားကြည့်မယ်ဆိုလို့ရှိရင် merge sort ဒီနှစ်ပိုင်းစီခွဲသွားသလိုမျိုး quick sort ကကြတော့သုံးပိုင်းခွဲသလိုပုံစံမျိုးခက်ဆင်ပေါ့နော်။အညီမျှတော့မဟုတ်ပေမဲ့သုံးပိုင်းခွဲတဲ့ပုံစံမျိုးဖြစ်သွားတဲ့အတွက်သူဒီ average အနေနဲ့ဆိုလို့ရှိရင်ပို့ပြီးတော့မြန်ပါတယ်။အဲ့တော့တခါတည်းမှာဒီ sorting algorithm တွေကိုတစ်ခုတည်းပို့ပြီးတော့ပေါင်းစည်းထားတဲ့ဒီ hybrid sorting algorithm တွေကိုသုံးတာမျိုးလည်းရှိပါတယ်။ဥပမာကျွန်တော်တို့ဒီ Python language မှာသုံးတဲ့ tim sort ဆိုလို့ရှိရင်ဒါ insertion sort နဲ့ quick sort နဲ့နှစ်ခုကိုပေါင်းထားတဲ့ sorting algorithm ပေါ့။အဲ့တော့ပထမဦးဆုံးသူဒီ insertion sort ကိုသုံးလိုက်မယ်တစ်ချိန်။အဲ့တော့တကယ်လို့များ sort လုပ်ပြီးသားလောက်နီးနီးဖြစ်နေမယ်ဆိုလို့ရှိရင် insertion sort ကိုလုပ်လိုက်တာနဲ့ထပ်ပြီးတော့မှ sort automatic sort လုပ်ပြီးသားဖြစ်သွားပြီ။ဒါဆိုရင် O of
n ပေါ့ omega of n နဲ့ပြီးသွားလိမ့်မယ်အဲ့လိုမဟုတ်ခဲ့လို့ရှိရင်တော့ဒီ average random number တွေအတွက်အကောင်းဆုံးလို့ပြောလို့ရတယ် quick sort ကိုဆက်ပြီးတော့သုံးချပြီးတော့မှ sort လုပ်တာမျိုးပေါ့ဆိုတော့ဒီလိုမျိုး hybrid sorting algorithm တွေရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ educational အတွက်ပေါ့နော်စာသင်တဲ့နေရာတွေမှာနောက်ပြီးတော့မှဒီ theory လေ့လာတဲ့အခါတွေမှာအသုံးပြုဖို့အတွက်ကိုတမင်တကာ efficient မဖြစ်အောင်လုပ်ထားတဲ့ sorting algorithm တွေလည်းရှိပါတယ်ဟိုတော့ဥပမာဒီထဲမှာပေးထားတဲ့ဟလာ bogo sort ဆိုလို့ရှိရင်ဒါ array တစ်ခုရှိမယ် sort လုပ်ထားလာလို့စစ်လိုက်မယ်မဟုတ်လို့ရှိရင်ပြန်ပြီးတော့မှ shuffle လုပ်လိုက်မယ် randomize ပြန်လုပ်လိုက်မယ်ကြည့်မယ်ဟလာအဲ့လိုမျိုးနည်းလမ်းမျိုးဒါဆိုရင်တော့သေချာစဉ်းစားကြည့်ရင်တက်ဒီလိုမျိုးပဲတမင်ဖြစ်အောင်လုပ်ထားတဲ့လေ့လာဖို့တက်တော့ပဲလုပ်ထားတဲ့ sorting algorithm တွေပေါ့နော်အဲ့တော့ကျွန်တော်သင်ခန်းစာဟိုအစမှာလည်းပြောခဲ့သလိုပဲ sorting algorithm အမျိုးအစားပေါင်းရာနဲ့ချီပြီးတော့ရှိရတဲ့နေပြီးတော့မှအခုဒါဥပမာအနေနဲ့3-4မျိုးလောက်ကိုဥပမာအနေနဲ့ပြောထားတာပဲဖြစ်ပါတယ်အဲ့တော့နောက်ထပ်ဒီလိုမျိုး sorting algorithm တွေဥပမာ bucket sort တို့ shell sort တို့မပြောလိုက်ရသေးဘူးပေါ့နော်နောက်ထပ်လည်းအများကြီးရှိပါသေးတယ်အဲ့တော့ဒီ algorithm တွေကိုလေ့လာတဲ့အခါမှာ sorting algorithm တွေက algorithm တွေအလုပ်လုပ်တဲ့ပုံစံကိုနားလည်အောင်လို့ပြသပေးနိုင်တဲ့အခြေခံအဆင့်အနေနဲ့လေ့လာလို့ရတဲ့ဒီ algorithm တွေအများကြီးရှိတဲ့အကြောင်းမို့လို့ဆက်ပြီးတော့မှလည်းဒီတခြား online resource တွေကနေဆက်ပြီးတော့မှလေ့လာလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်